အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဒီအားထုံးဆောင်ဗီဒီ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ယခုကျွန်တော်ပြောပြပေးချင်တာကတော့15ရက်5လ2026မှ21ရက်5လ2026ထိကြာသာပရိသားသမီးများအတွက်တပတ်စာစောင်းရင်ရှောင်းရင်များကိုဟောပြပေးမှာဖြစ်ပါတယ်ကြာသာပရိသားသမီးတွေကရန်ဝေးရန်ဒီခီးတွေတော့တတ်တယ်ကောင်းသောခီးတွေဖြစ်ပါတယ်လက်လွန်နေတဲ့ငွေကြေးတွေမြုပ်နေတဲ့ငွေကြေးတွေပြန်ရတတ်တယ်ဒီဘက်အတွင်းမှာချိန်ဆထားတဲ့ငွေကြေးမှန်သမျှလည်းရနိုင်တယ်ထူးခဲ့တဲ့လက်လာပါအနေနဲ့တော့ဝင်လာနိုင်တယ်အကျိုးပေးခဏကတော့နှစ်များပါတဲ့ဒီမျိုးဒါမျိုးကန်ဆန်းစေကြပါတယ်နှစ်ကနန်းအကျိုးပေးတယ်ပေါ့နော်နံပါတ်1အညံ့ကအလုပ်နဲ့ပတ်သက်ပြီးအမတန်စိတ်ရှုပ်စရာကောင်းတတ်တယ်ကိုယ်တိုင်ဒီလုံးမှမလုပ်ချင်လို့ထွက်လာတဲ့အထိတချို့ဆိုပြင်းထန်တတ်တယ်နောက်လုပ်ငန်းတွေကိုယ်ပိုင်သမားတွေဆိုအစင်မပြေလို့ရရတဲ့အထိရန်နာကျင်တဲ့စိတ်တွေဖြစ်တဲ့အထိကြုံနေရတတ်တယ်သို့တော့အဲ့ဒီမှာသတိပြုစေချင်တာကဒီတစ်ပတ်အဲ့လိုကြုံပြီးပေမဲ့နောက်အပတ်မှာအတော်အားကောင်းတာမြင်တဲ့အတွက်ဒီတစ်ပတ်အတွင်းမှာဝန်ထမ်းတွေဖို့ဆိုရင်အရွှေ့ပြောင်းတွေမလုပ်သင့်ဘူးမဖြစ်မနေရွှေ့ပြောင်းရမယ်သူတွေဆိုရင်လည်းနောက်မှာကျွန်တော်ပေးတဲ့ရေရာလေးကိုအသေးချာခြေစေချင်ပါတယ်နောက်ကိုယ်တိုင်ကလုပ်ငန်းကြီးကြီးမားမားအခုမှစမယ်သူတွေဆိုဒီဘက်ဒီကြာသာပရိသားသမီးတွေအနေနဲ့မစသင့်ဘူးလို့ပြောချင်ပါတယ်။ကျမ်းမာရေးအစားမစိမဖြစ်ခြင်းဝမ်းတွင်းကလီစာနဲ့ပတ်သက်တဲ့ယောဂလေးတွေသတိပြုပါတယ်။နောက်မြစ်တာရေးအစဉ်ပြေမယ်တချို့အိမ်အောင်ပြုတ်မဲ့သူတွေအတွက်ဆိုရင်လဲကောင်းတယ်အိမ်အောင်မပြုတ်ခြင်းသေးတဲ့သူတွေဖို့ဆိုရင်အိမ်အောင်ကြမဲ့အခြေအနေတွေကြုံလာတတ်တဲ့သဘာဝတွေရှိတယ်။နောက်အိမ်အောင်တွေဖို့လဲအားလုံးအစဉ်ပြေပါလိမ့်မယ်။ရန်ဝေးရောက်နေတဲ့အိမ်သားတွေရှိရင်ပြန်လည်ရောက်ရှိလာတတ်တယ်။ဒီတစ်ပတ်မှာခုနအထက်မှာဟောခဲ့တာအလုပ်သတိပြုပါမယ်နောက်တစ်ချက်ကပါလဲဆိုရင်ရန်တပွဲကြုံတတ်ပါတယ်ရန်ဆိုတော့တာမန်အတိုက်ခံတတ်ပြင်းထန်တဲ့ကြိုးဆိုခြားခြားနှက်ချထိဖြစ်ကြတတ်တဲ့အတွက်ဒီတစ်ပတ်မှာတတ်နိုင်သေးအတိုက်ခံသဘောတွေကိုသတိထားစေချင်ပါတယ်ခင်ဗျာစာချုပ်တစ်ခုလက်မှတ်ထိုးမှတတ်တယ်အရေးပေါ်လက်မှတ်ထိုးရမယ့်အကြုံလာခဲ့ရင်အသေးချာစစ်စစ်ဖတ်ရှုပြီးမှလုပ်စေချင်တယ်ဒီအမှားယွင်းတွေကကိုပြန်ပေးဆက်ရတတ်တယ်ပေါ့နော်အဲ့တော့ဒီတစ်ပတ်တာခုနအစိုးအပြစ်တွေကံကောင်းမှုအတွက်ကတော့အနီရောင်တကွန်လုံး6လက်ကိုမိမိရဲ့မွေးနံတော်မှာလှူပြီးတော့လူရာဆူတောင်းလိုက်ပါခင်ဗျာအားလုံးကောင်းကျိုးလူရာဆန္ဒပြေဝကြပါစေ